ဥကျော်နဲ့ကားရိုက်ရှိတိုင်းစာမီဝဲရင်းနဲ့တက်ကတူတက်တဲ့စာမီဝဲရင်းနဲ့တိုက်တယ်။ဟိုမှာဘလူရက်တိုက်လဲဆိုရှေ့ကဘာသာ၃ဘာသာလောက်ဖြည့်ပြီးသွားပြီ။နောက်၂ဘာသာနဲ့တိုက်တယ်။အဲ့တော့အဲ့တနည်းအောက်သွားတယ်။အဲ့လိုမျိုးနဲ့ကိုကနေထွက်လိုက်စာမီဝဲရင်းနဲ့တိုက်လိုက်နဲ့။သူနဲ့အောင်သွားတူလဲဆိုဟိန်းဝေနဲ့အောင်သွားတူ။စာမွေးဖြည့်တော့ဘလောက်ကြာသွားလဲဆိုရင်အဲ့ချိန်မှာသူအရင်နာမည်ကြီးနေတဲ့အချိန်လေး။အကြောင်းနဲ့မှာဟာဆာဝင်းဝင်းဟင်းဝင်းဆိုတော့ငါနဲ့ဟင်းဝင်းနဲ့တော့တူသားကြီးလားအဲ့တော့မှကိုနေနေလေးမှာငါတော်တော်ကြာသွားခဲ့ပြီပဲဆိုပြီးတော့ဘူးဒီနုပညာလောကရဲ့ဝင်တာသူတောင်စင်ပေါ့ဘူးစေရန်မှာစေရန်ဆောင်ဝဲဖြည့်တာသူတောင်စင်အောင်တာလေသူတောင်စင်ဆိုတော့အဲ့ဒါသူတောင်စင်မှာစေရန်ဖြည့်ပြရတဲ့ဒီရဲ့ဝင်တာပေါ့အဲ့တော့မှတ်မှတ်ရရပဲဘရောမမမေသူတောင်စင်ကဘူးဒီနုပညာလောကရဲ့ဥစားအဝင်ဖြစ်တဲ့နှစ်ပါဟုတ်24နှစ်ရှိပြီပေါ့နော်2024ဆိုတော့ဟုတ်သူမျိုးဝင်ငယ်ကအခုဒီတိုင်းပဲနော်သူပြူလာတယ်အမေရည်ပါအဲ့လိုလည်းမဟုတ်ပါဘူးအသက်ကြီးလာဆိုတော့ရှိတာပေါ့နော်အမေစကင်ကဲရော်နေတော့ထိမ့်သိင်ရတာပေါ့အဲ့လိုတော့ထိမ့်သိင်ရပါတယ်ဒါပေမဲ့တိတာပါတယ်အဲတိတာပါတယ်ရုပ်ရှင်လာတာတော့လေအဲဘာပြောအခုဆိုအတက်ကသူ့ဥရွယ်အပိုင်းချလူလက်ပိုင်းစားကိုရောက်နေပြီဖြစ်တဲ့တော့အဲရုပ်ရှင်လာတာကြီးတော့ရှိအောင်ငငယ်တက်ပုံနဲ့ကြည့်လိုက်ရင်တော့ကိုရင်လာတာပေါ့နော်အမေဟိုပရိသတ်တွေကတော့မရင်လာအောင်လို့ထင်ပေမဲ့ကိုတော့အသေးဆုံးပေါ့ဟိုဟိုဆယ်ရန်မပြီးခင်ကတည်းကအဲကိုတိုင်းနဲ့ဂျူကာမိုးကျွန်းရိုက်တာဆယ်ရန်ဆောင်ွယ်မဖြည့်ခင်ဆယ်ရန်မာတွေကရိုက်တာပြီးတော့မမေကကြာတော့အနုပညာလူကိုဆယ်ရန်အောင်မှလောက်ရမယ်လို့ပြောတယ်အဲပြီးတော့ဆောင်ွယ်ဆောင်ွယ်ပြီးတာနဲ့အောင်လားမအောင်လားတော့မသိသေးဘူးစာပြီးတော့ဒီလောက်ကလောက်ဖြစ်တာပေါ့နော်ဟုတ်ဟိုဆယ်ရန်မတိုင်ခင်မှာတော့ကြာတော့အများကြီးလည်းရိုက်နေရတာမဟုတ်လေဒီတိုင်းပဲကိုတိုင်းနဲ့ကြောင်ညာတစ်ခုပဲရိုက်လိုက်တာအဲမှာကိုကပူရီပါသွားပါတော့ပူရီပါသွားတော့ဆယ်တန်းတော့အအောင်ဖြေရမယ်ပေါ့နော်ဆိုပြီးတော့အဲ့လိုဖြေလိုက်တယ်ဟိုပြီးတော့မှဒီအလုပ်ကိုဆက်လုပ်ဖြစ်တာပေါ့နော်ဟိုပညာရေးတစ်ပိုင်းတစတော့မဖြစ်နိုင်ဘူးပေါ့ဆယ်တန်းထိရောက်နေပြီဆိုတော့လေဟုတ်ချိနေပါတယ်ဘာဆိုကိုဝါသနာပါတာကိုလောက်ရလို့ပေါ့နော်ဒါပေမဲ့တက်ကတူတက်တာတော့လေအကြာကြီးတက်လိုက်ရဟုတ်ဦးကျော်နဲ့ကားရိုက်ရှိတိုင်းစာမီဝဲရင်းနဲ့တက်ကတူတက်တဲ့စာမီဝဲရင်းနဲ့တိုက်တယ်ဟိုမှာဘလူရက်တိုက်လဲဆိုရှေ့ကဘာသာ၃ဘာသာလောက်ဖြည့်ပြီးသွားပြီနောက်၂ဘာသာနဲ့တိုက်တယ်အဲ့တော့အဲ့တနည်းအောက်သွားတယ်အဲ့လိုမျိုးနဲ့အဲ့လိုမျိုးနဲ့အောက်သွားပြီးတော့မဖြည့်လိုက်ဒီလကိုကနေထွက်လိုက်စာမီဝဲရင်းနဲ့တိုက်လိုက်နဲ့သူနဲ့အောင်သွားတူလဲဆိုဟိန်းဝေနဲ့အောင်သွားတူစာမွေးဖြည့်တော့ဘလောက်ကြာသွားလဲဆိုရင်ဟိန်းဝေနဲ့တက်ကတူတူတူတလလာရအဲ့လောက်ထိကြာသွားတယ်အဲ့တော့စေတန်းထိကတော့ဒီတိုင်းပညာကြီးကတော့အဲဒီတိုင်းပဲပေါ့နော်စာမွေးဖြည့်တော့ဒါပေမဲ့တက်ကတူမှာတော့အကြာကြီးဖြည့်လိုက်ရအဲ့လိုအဝေးတင်ကိုပဲဘိုးကြီးကနောက်ဆုံးအဲဦးကျော်နဲ့ကားရိုက်ဆိုရိုက်ချင်တာလေအဲဒီတော့ကကြာအဲရိုက်ဆိုအဆောအဲနောက်ဆုံးကားရိုက်နှစ်ရက်ညစ်ကောပြီးတော့မတောင်းလဲမတောင်းရဘူးလေတမီစာမီးဝဲလေးရှိလို့ပါလို့ပြောလဲမပြောရဘူးလေတောက်လျှောက်ကြီးမအားနေရလဲမဟုတ်ဘူးအဲစာမီးဝဲရဲကြာမှရိုက်ရအဲအဲ့လိုမျိုးကွတ်တိအဲအဲ့ချိန်နေတော့ပြောရည်လေဦးကျော်တို့နဲ့ဆိုဟာတော့မဟာရည်ဘူးကျွန်တော်အဲ့လိုဆိုတောင်းလည်းမတောင်းရည်ဘူးဆိုတော့အစမ်းမွေးရှိရလည်းမပြောဘူးဟိုသူတို့ကတော့တောင်းခွင့်ပေးမှာပေါ့နော်ဒါပေမဲ့ကိုရီကူကမပြောရည်တာမပြောရည်တော့သူကဆိုလဲအဲ့လိုရိုက်ချင်တာလေအဲ့တော့အဲ့လိုမျိုးရိုက်တာစိတ်နှခွားနဲ့လုတ်ခရရတာပဲအေးမဟုတ်ဘူးပြပြတတာပဲလူပညာလေစိတ်နှခွားဆိုမှရှိပညာရည်ကိုစိတ်နှခွားတော့မရှိဘူးပြပြတတာတော့မဖြေတော့မမေးဆိုပြီးတော့မဖြေခဲ့တာခွေးဝင်ရင်လည်းခြားတော့ဘယ်မှမအောင်ဆောင်ဝဲဖြည့်တဲ့အချိန်လေးပိုးပြီးတော့အဝေးတင်ဆိုတော့ကြောင်းမတက်ဘူးလေအဲဆောင်ဝဲဖြည့်တဲ့အချိန်ဆိုတော့အဆောင်ဝဲကန်းထဲမှာအဆောင်ဝဲကန်းထဲမှာအဟိဝရန်ကသူအဲ့အချိန်မှာသူအရန်နာမည်ကြီးနေတဲ့အချိန်လေးအဲကြောင်းထဲမှာဟာဆောင်ဝဲဟိဝရန်ဟိဝရန်ဆိုတော့ငါနဲ့ဟိဝရန်နဲ့တော့တူသားကြီးလားအဲ့တော့မှကိုနေနေလေးမှာငါတော်တော်ကြာသွားခဲ့ပြီပဲဆိုပြီးတော့ဘူးအခန်းနေတော့မတူဘူးကြောင်းဆောင်ကြီးတူတာပေါ့နော်ဟိုကိုရီးယားလည်းဘယ်သူတွေနဲ့တူနေရတူနေရဆိုတော့မသိဘူးဒါပေမဲ့ဖြည့်ရတဲ့နေရာအတူတူပဲသူနဲ့ကိုနဲ့အဲ့လိုမျိုး